nghìn nè tăng không yang bờ hạt grow ya âm hồng thụ phung loan ya to chỉ để mà rocket raccoon tay dạo thế xí này vậy bia tôi xem mà đó biết xí như để Milano chèn ngã quyện tân mò chỉ có Migo đi thợ này đúng không rocket cái đó ECC bà bè lấy thế mà kia ya tăng ra bla đi của cái bi tay mò của pin của chỗ ra này là tại bên bè tu hạ tay dạo thế mà hậu phú số là của công gì tiền này vậy bia anh rocket cả mà tim mà ta biếng lại để bia tu cả bao quên trên mà ní bên nhà miền thông châu bao nhá sao của chỗ tiền kinh doanh bị ta bà yếu đi ya tôi thấy cái này lên là quanh thà để Ravagers phải quên yêu nó sẽ cho lâu quanh thà lại ra bà biသူတို့ရဲ့ခေါင်းဆောင်တေဇာ face ကရှီကိုတက်လာပြီးကျုံးဝလိုက်တာပေါ့မင်းကတော့တောင်းပိတ်မိသွားပြီးကောင်းလေငါတို့လူချင်းတဲ့အဲ့ဒီအမှိုက်ပုံဝက်ဝိုင်းကဘဲမလဲမင်းရဲ့အဖိုးရောဘယ်ပြေးကုန်ပြီလဲ rocket ကလက်ထက်ကကိရိယာကိုချလိုက်ပြီးတစ်ပေအမြင့်ကြီးပေါ်ကိုခုန်တက်လိုက်တယ်ဗျာပြီးတော့အပေါ်စီးကနေတေဇာ face ကိုငုံကြည့်ပြီးအော်ဖြိုးလိုက်တာကတော့လေဟေးပထမဆုံးအနေနဲ့ငါကဝက်ဝိုင်းမဟုတ်ဘူးဒုတိယအနေနဲ့မင်းနာမည်ကဘာလဲတေဇာ face လားတကယ်ကြီးလားဟာမင်းကမင်းမျက်နှာကိုလေးရက်စင်းနဲ့တို့တာကိုသဘောကျလို့လားဒါကငါကြားဘူးတမများလေးမှာအသွန်းဆုံးနာမည်ပဲကွာတေဇာ face တယောက်ဒေါသကြီးနဲ့သူ့အဖွဲသားတွေကိုအမိန့်ပေးလိုက်ပါတယ်ပြစ်ကြစမ်းနဲ့အဲ့ဒီအချိန်မှာပဲတောအုပ်တစ်ခုလုံးဒနတ်တန်တွေနဲ့စူညံကြတာပေါ့ဒါပေမဲ့ rocket ကတော့တစ်ပိန်တပိန်ကနေတပိန်ကိုလင်းမြန်စွာကူးခတ်နေပါတယ်ဗျာအခုပဲ rocket ကခလုတ်တစ်ခုကိုနှိပ်လိုက်တယ်ဗျာရုပ်တရက်မြေပြင်မှာမြုပ်ထားတဲ့ gravity mine တွေအလုတ်လုတ်သွားပါပြီဒေတာတန်ဆွဲငင်အားတွေပြည့်ယွင်းသွားပြီး Ravagers တွေအားလုံးဟာလေထဲကိုအရှိန်နဲ့မြောက်တက်သွားကြတာပေါ့ဗျာသူတို့ဟာဘာကိုမှကြိုက်ထားလို့မရတော့ပဲလေထဲမှာကူးခတ်နေရင်ကြောင်ကဒန်အိုဟစ်နေကြပါတယ်ဗျာအေးအပေါ်ကရှုခင်းကလှရလားမင်းတို့ကငါထောင်ချောက်သေးကိုတန်တန်မတ်ဝင်လာတာပဲအစင်တန်းမရှိလိုက်တာကွာ rocket ကလေထဲမှာပြန်နေတဲ့ရန်သူတွေကိုတယောက်ပြီးတယောက်လက်ရက်စစ်တနက်နဲ့ပစ်ချနေတာပေါ့အလင်းတန်းတွေကတောအုပ်ထဲမှာလက်ရက်စီးလက်တလို့တောက်ပါနေပါတယ်ဗျာဒါဟာတိုက်ပွဲထဲစားရင် rocket ရဲ့ကစားကွင်းတစ်ခုလိုဖြစ်ခဲ့တာပါဒါပေမဲ့ရုပ်တရက်တောအုပ်ထဲမှာတခြားအတန်တစ်ခုပေါ်လာတယ်ဗျာအလွန်ချွန်မြတ်တဲ့တီငိန်နဲ့လေချွေတန်းတစ်ခုနေတဲ့တောက်ပန်းရဲ့မြားတစ်ကြောင်းဟာလေထဲမှာကွေးဝိုက်ကန်တွန်းလာပြီး rocket ရဲ့မျက်လုံးချင်းစုံတဲ့နေရာမှာအတိအကျလာလက်ရက်သွားတာဗျာ rocket ရဲ့ပြုံးတွေပျောက်ကွယ်သွားပါပြီတောအုပ်ရဲ့အရေးထဲကနေအပြာရင်အသားရောင်နဲ့ယွန်ဒူးအိုဒွန်တာဖီဖီချင်းလိုင်းရှောင်ထွက်လာတာပေါ့မင်းရဲ့ကစားပွဲကတော်တော်လေးကြည့်ကောင်းလာပါ rocket ဒါပေမဲ့မင်းတည်တယ်လို့ပဲငါများကမင်းထက်အမြဲတမ်းပုံမြင်တယ်လေထဲကပြင်ပြုတ်ကြလာတဲ့ Ravagers တွေဟာမြေကြီးပေါ်မှာနာကျင်စွာညင်းသွားနေကြတယ်ဗျာတေဇာ face ကလာယွန်ဒူးကိုကြည့်ပြီးဒေါထော်ကြီးနဲ့အော်ဟစ်နေဆုံးပါပဲဒါပေမဲ့ယွန်ဒူးကတော့ rocket ကိုပဲစိုက်ကြည့်နေတာပေါ့ငါ့ကိုကြည်စမ်း rocket ငါတို့နှစ်ယောက်လုံးကအတူတူပဲပြမြတွေကငါတို့ကိုကြောက်အောင်လို့ငါတို့လူဆိုးတွေလိုဟန်ဆောင်နေကြတာငါစီမှာမဲအတွက်ကန်းလန့်မှုတစ်ခုရှိတယ် rocket ကလျက်စစ်ထနက်ကိုအောက်ချလိုက်ပြီးလက်နှစ်ဖောင်းကိုနောက်ပြ